ကြတော့ဘုရားကြီးရဲ့အဲမွေးနေ့လည်းဖြစ်တယ်နောက်ပြီးတော့ဒီကထိန်ရက်လည်းဖြစ်တယ်ပေါ့နော်အဲ့တော့ကထိန်မဒီအလှရှင်ရဲ့အဲဖုံဖုံရဲ့မွေးနေ့ရဲ့အဲဆရာလေးကကြတော့ဆရာတော်ဘုရားကိုပေါ့ဟိုတိတ်ခါထတာပေါ့နော်အဲပြီးတော့ဆရာလေးရဲ့မောင်ကဒီနေ့သင်ခန်းစီးတယ်ပေါ့အဲ့ဒီမင်္ဂလာတွေနဲ့အကုသိုလ်တွေလုပ်နေပါတယ်အခုလိုမျိုးပါဝင်ပြီးတော့အလှတွေလှူခွင့်ရတာကပိဋိဖြစ်ရပါတယ်လို့ဘုရားတော်တိုင်မှာလိုမျိုးတယောက်နေလည်းပိဋိဖြစ်ရပါတယ်ရှင်ဟုတ်အမှန်တမ်းထူးခြားလာတယ်ပေါ့နော်အဲလာပြည်ဒီမှာတစားမုံလာပြည်ဒီမှာဆရာတော်ဘုရားကြီးရဲ့အဲမွေးနေ့လည်းဖြစ်တယ်နောက်ပြီးတော့ဒီကထိန်ရက်လည်းဖြစ်တယ်ပေါ့နော်အဲ့တော့ကထိန်မဒီအလှရှင်ရဲ့အဲဖုံဖုံရဲ့မွေးနေ့ရဲ့အဲဆရာလေးကကြတော့ဆရာတော်ဘုရားကိုပေါ့ဟိုတိတ်ခါထတာပေါ့နော်အဲပြီးတော့ဆရာလေးရဲ့မောင်ကဒီနေ့သင်ခန်းစီးတယ်ပေါ့အဲ့ဒီမင်္ဂလာတွေနဲ့အကုသိုလ်တွေလုပ်နေပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်လာပြည့်နေ့မှာကုသိုလ်အပြည့်ပေါ့နော်အပြည့်ပြည့်ဝဝယူလိုက်ယူလိုက်တာပါဟုတ်ဒီနေ့မှာတော့အရန်ကိုပီတိဖြစ်ပါတယ်အခုလိုမျိုးတိတ်ခါထက်ခွေ့ရတယ်ဆိုတာလည်းအင်မတန်မှနော်ထူးခြားလာတဲ့အခွင့်အရေးတစ်ခုပါဒီဆရာတော်ဘုရားဆိုလို့ရှိရင်အဲတော်ရုံနဲ့တိတ်ခါဟောပေါ့နော်ထပ်လို့မရဘူးဘာလို့လဲဆိုတော့ဖုံဖုံကြီးကအဲစီကတ်တစ်ခုလုပ်ထားတယ်ဖုံဖုံကြီးရဲ့ဒီเจ้ามาไยตา3กาဝင်ပြီးมาပေါ့เนาะ3ချိန်ဝင်ပြီးมาตาလေยะဟမ်းမဲတော့ဖြစ်ခွင့်ရတာပေါ့အဲ့တော့ဆရာလေးอ่ะကြတော့ဒီมาဒုတိယအချိန်အခုတိလရှင်ဝင်ဖြစ်တဲ့အချိန်မှာအခုဆိုတဝါရသွားပြီ3လပြည့်သွားပြီအဲအဲ့အတွက်ဟိုยะဟမ်းမဲတော့ဖြစ်ခွင့်ရတာပေါ့เนาะအဲ့တော့အရန်ကိုပီတိဖြစ်ပါတယ်ဆရာတော်ဘုရားကြီးအခုလိုမျိုးဟိုတိတ်ခါထားရတဲ့အတွက်လည်းဆရာတော်ဘုရားကြီးလည်းအရန်ကျေးဇူးတင်ပါတယ်လို့ဒီมาဆရာတော်ဘုရားရဲ့အေဂျင့်နဲ့ဘုရားရဲ့တရားရဲ့တန်ခါရဲ့မှာအခေါ်လုံးခွင့်ပေးတယ်တကယ်ကိုစေတနာအပြည့်အဝနဲ့ပေါ့တရားတွေပြပေးတယ်လက်ညွန်ပေးတယ်အားလုံးကိုပေါ့နော်အဲ့အတွက်အရန်ကိုကျေးဇူးတင်ရပါတယ်ဟုတ်ပါဘီဒီခုနမိုင်ပေါ့နော်ခုနမ6ပါလုံးကရန်နာအောင်မြေအကြောင်းတိုက်ပေါ့နော်ဒါဖုံဖုံကဒေါက်တာအရှင်အကတိရရဲ့ပေါ့နော်ဟိုတပည့်တော်အဖြစ်ပေါ့နော်ပြီးတော့ဘီတို့ကိုသားကန်းနဲ့ဘူဘီနဲ့ဆိုလို့ရှိရင်လည်းမင်္ဂလာဆောင်ဒီမှာပဲလှုပ်ဖြစ်တယ်ပေါ့နော်အေးတကြမ်းလေးနဲ့ဟိုဖုံဖုံရှိမှာပဲကုသိုလ်ယူပြီးတော့လှုပ်ဖြစ်တယ်ပေါ့နော်နောက်ပြီးတော့ဘီတို့ဒီမင်္ဂလာလက်ဖွဲ့ရတဲ့ငွေတွေအကုန်လုံးကိုလည်းပြန်ပြီးတော့ဟိုကြောင်းလေးပြန်ဆောက်ပြီးတော့လှူခဲ့ပါတယ်ရှင့်ဟုတ်ကဲ့နောက်ပြီးတော့ဖုံဖုံကလည်းဒီ2020မှာ20လောက်မှာပေါ့နော်ဘီတိုက်ခါထက်ကလေးလည်းလှုပ်ခဲ့ပါတယ်ရှင့်ဟုတ်ဦးစင်အဲ့ဒါ26ဆင်းဒီကိစ္စတော့မလာပြည့်နေစီကြည့်ပြီးဒီလိုနဲ့ဦးစင်ရှုပ်ခဲ့တာအချိန်နှောင်း46လမ်းတောင်ပြည့်သွားပါတော့ပညာနဲ့စဉ်းစားတိုင်ဆောင်သောအဉ္ဉာဏ်ရအောင်ကျူးစားပြီးဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားလူရမြတ်ရရှိခံစားနိုင်ကြတဲ့ဘုရောကောင်းတင်ဖြစ်နိုင်ကြပါစေကုန်သတည်းအဖေကြီးရဲ့အမေကြီးရတော့ပေါ့နော်အဲတကိုင်းတကမာကြီးရတော့အရန်ကိုဟိုပြောပါတယ်ဆရာလေးဒီလိုမျိုးနေနိုင်မယ်လို့တောင်သူတို့ကမထင်ဘူးပေါ့နော်ဆရာလေးတပတ်နှစ်ပတ်ပေါ့အလုံးစုံနေနိုင်အခုကျတော့ဆရာလေးဒီမှာပြောနေရတော့သူတို့တောင်စိုးရိမ်နေကြတယ်ဟဲ့ငါသမီးလေးမြန်တက်တလုံးမြောက်ခွတ်သွားခဲ့တော့ပေါ့နော်အဲကိုကတော့အခုတော့ပျော်သလောက်တက်တလုံးတော့မဝင်နိုင်သေးပါဘူးစိတ်ဆုံးဖြတ်ချက်ကတော့နော်အဲပျော်သလောက်အခုဆိုလို့ရှိရင်3လပြည့်သွားပြီနောက်ထပ်လည်းထပ်ပြီးတော့အဲပျော်သလောက်တစ်လ2လပေါ့ထပ်ဝစ်ပါအောင်မယ်နောက်ပြီးတော့ဒီအဝတ်ကလေးနဲ့ပေါ့နော်တိလိုက်ရှင်ဝတ်ကလေးနဲ့အဲဆရာလေးကဗုဒ္ဓဂါရကိုတွားပြီးတော့အဲပေါ့ဖျားဖူးကျင်နေတာပေါ့နော်တကယ်ကိုကုသိုလ်ထူတဲ့နော်အိန္ဒိယနိုင်ငံတွားပြီးတော့အဲဒီဝတ်လေးနဲ့သာသနာပြုကျင်နေတယ်ခီးတွေတွားကျင်နေတယ်အဲ့အတွက်ထပ်ပြီးတော့ဝတ်ပါအောင်မယ်လို့ဟုတ်ဒါဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ဒါတကယ်ဥမာဟိုနေကြီးရကြီးဂျက်တီရဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်အခုလိုမျိုးပါဝင်ပြီးတော့အလူတွေလှုပ်ခွင့်ရတာကပီတိဖြစ်ရပါတယ်လို့ဘုရားတော်တိုင်မှာလိုမျိုးတယောက်နေလည်းပီတိဖြစ်ရပါတယ်ရှင်ဟုတ်